ကျွန်တော်ရာမတူစာတော့နာအဲ VP second plan ရ VP လာအော်သူလောက်သာဟိုတုံးကောက်တုံးသူနိုင်ကအာဤလူရောရေလောက်ဝင်စက်ကပို့ဝင်မှဤမိုင်ဟန်နော်အော်သူလောက်လာသူနာသူလာရာသူလာရောက်စားရောသူတော့သူရှိုင်းတော့ဟိုရှိုင်းလာမစားမောတူတူစနတောင်ကောတုံတုံတော့တဲ့တောင်းအောင်ဆိုင်တဲ့ကျွန်တော်ဇေယသူတော့တဲ့ပူညလာတော့လားကနွိုင်းဖီဖီတော်မြောင်းလားတော့တော့အတူနဲ့ကောင်းကားလို့ဇေတော့ရုံလာဒီတော့အောင်တော့ကဲကျောအားဘလောက်သူဘလောက်တော့နော်ဘလောက်သူဘလောက်နော်အော်သူရွာအညစ်ကောင်းညကတိမချာရအာအပိလုံးကောင်းကောင်းနော်ပြင်းလာပြီပြီတော့နာဒီကူမတော့ကဲတဲ့သူတော့ဟာသူဘာကူဘာကင်တော့နာညောကဲရမောသူရှိတန်းရံတော့ကျွန်တော်ကဟိုတာအလေးအလေးအလေးလူလူကြောင့်ဟိုချုံလို့တဲ့အာချုံလူလားဆိုမတိုင်အလို့နည်းရှိုးတယ်မဟုတ်အလို့ကျေကျော်တော့ပဲတောင်းအောင်တော့မတော်တူကတိရဟောတော့နေထိုင်တယ်မအောင်တည်တယ်ကျွန်တော်လည်းအာကျွန်တော်ပလိုက်တော့တောင်းခင်ချင်းဟာတော့တူးတာနော်ที่ตัวเราอ่ะเนี่ยแบล็คเกาตอนดอเดอร์คิดโตโตนี่ที่พม่าอินพอร์ตนะจนเราคือต้องมั่นใจแล้วนะถ้าอยู่ใจเป้ตัวเล็กๆโอเคอยู่หัวใจขอต่ออ๋อตัวทุกจะโอเคถ้าอยู่ต้องมั่นใจนั้นที่มันจงเจ๊ใช้จะตัวจะหายใจจนยังโอเคညလူကဒီမချာတာကဲနော်ဆာ